လိုမေမင်္ဂလာပါရှင်ခင်ရတာထိုင်းမတ် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရနော်ဒီနေ့လေးရဲ့ခင်ရတာထိုင်းမတ် channel လေးကနေပရိသတ်တွေနားဆင်ရမယ့်တိုင်းစာအုပ်လေးကတော့စာရေးဆရာဝဏအောင်ရေးသားထားတဲ့လာငပုံနဲ့အိမ်မက်နန်းတော်လို့အမည်ရတဲ့တိုင်းစာအုပ်လေးရဲ့အပိုင်း32ကိုနားဆင်ကြတော့မှာပဲဖြစ်ပါရရှင်နာမည်သာပို့ပြီးတော့အတင့်ရဲလာပြီးတော့ကဲပြောစမ်းစပူရဲ့တိုင်းချက်လန်းညုံဘယ်မှလဲအဲ့လိုမေးလိုက်တယ်အဲ့လိုမေးမြန်းရင်စင်စင်မိရာကတော့တာကြဖို့ရဲ့စပူရဲ့တိုင်းချမ်းလမ်းညုံကပျောက်ဆုံးနေပြီးတော့အဲ့လိုပျောက်ဆုံးနေတာကထူးခြားတဲ့အကြောင်းတစ်ခုခုကြောင့်ဖြစ်ရမယ်လို့စင်စင်လာမိရာဖြစ်တယ်။ဟုတ်ပြီခမရဝက်ထားခဲ့ရမလားကြုတ်ရအောင်ရှာမယ်။ဒါပေမဲ့ဘသူ့အိုမှာပေးဖို့မဟုတ်ဘူး။ဒီတခါကြုတ်ရအောင်ရှာမှာဗျ။သူ့ရဲ့စကားတန်ကလိုင်းကူထဲမှာဟိမ့်ထွက်လာတယ်။သူ့ရဲ့လှုပ်ရှားမှုကပိုပြီးတော့တက်တက်ကြွကြွဖြစ်လာတယ်။ကျက်ကျင်းမဲ့အခန်းထဲကိုလက်ပတ်ရှာဖွေကြည့်လိုက်လေတော့တယ်။သူ့ရဲ့စကားသံကလိုင်းကူထဲမှာဟိမ့်ထွက်လာတယ်။သူ့ရဲ့လှုပ်ရှားမှုတွေကလည်းပိုပြီးတော့တက်တက်ကြွကြွဖြစ်လာတယ်။ကျက်ကျင်းမဲ့အခန်းထဲမှာလက်ပတ်ရှာဖွေကြည့်လိုက်တယ်။အခန်းထဲမှာတော့မန်ကောက်တက်ထားတဲ့ကြေးကရင်တစ်လုံးသာရှိရဲ့။အကြပစ္စည်းဆိုလို့အတူတချောင်းတောင်ရှိမနေ။နာမေသားကအခဲကျင်းပြင်မှာ၎င်း၊နေရံတွေပေါ်မှာ၎င်း၊သေးသေးချာချာစစ်စေးရှာဖွေလိုက်တယ်။အတန်ကြာစစ်စေးရှာဖွေပြီးတော့မှလက်လျှော့လိုက်တယ်။ခမရတော်တော်လဲတာပဲ။ဘသူမှရှာမတွေ့နိုင်အောင်ဝက်ထားခဲ့ရပေါ့။ပြောရင်းနဲ့မန်ကောင်းစီကိုရှောက်သွားတယ်။မန်ကောင်းတွင်မှာတော့ဆရာကြီးတကြဖုံးရဲ့အယိုးစုကငိတ်သက်စွာလဲလောင်းနေတယ်။နာမေသားကမန်ကောင်းကိုလက်ဝါးနဲ့ရိုက်ခွဲဖို့ဟန်ပြင်လိုက်တယ်။ဒါပေမဲ့တကယ်တမ်းတော့မလုပ်ဘူးမဲနောက်ပြန်ဆုတ်လိုက်တယ်။ဒီခန်းထဲမှာမရှိဘူးဆိုတော့တခြားခန်းထဲမှာရှိနိုင်တယ်။အဲ့လိုတွေးပြီးတော့ခက်သက်သက်ပြေးထွက်သွားတယ်။ဇပူရစ်တိုင်းပြည်သားကိုသွေးညာကန်ချုပ်ကသူ့ကိုတင် जा ပေးထားပြီဖြစ်တယ်။ဒါပေမဲ့နောက်ဆုံးတိုင်းခွက်၅ခွက်ကိုတင် जा ပေးခြင်းမပြုဘဲခြံလက်ထားခဲ့တယ်။ဒါပေမဲ့အဲ့ဒီလိုခြံလက်ထားခဲ့ရတာကတော့အဲ့ဒီတိုင်းခွက်၅ခွက်ကိုတက်မြောက်ထားပေမဲ့သွေးညကိုင်းချုပ်ကိုယ်တိုင်တောင်ထိရောက်စွာအသုံးမချနိုင်တာကြောင့်ဖြစ်ပုံရတယ်။အဲ့ဒီတိုင်းခွက်၅ခွက်ကတော့လွန်စွာရှုပ်ထွေလာပြီးဆင့်ဘွားတိုင်းခွက်များစွာဖြစ်ပေါ်လာစေတယ်။အသုံးပြုရမှာခြေလက်တွေထားသူလှုပ်ရှားပုံကတဘာဝနဲ့ဆန့်ကျင်မဲ့ဖြစ်နေတယ်။အဲဒါကြောင့်အသုံးပြုဖို့ဘလို့မှမဖြစ်နိုင်။လူတယောက်ကရှေ့ကိုရှောက်နိုင်တယ်နောက်ကိုဆုံနိုင်တယ်ဒါပေမဲ့ဘေးလိုက်သွားဖို့မဖြစ်နိုင်တဲ့တဘာဝနဲ့လည်းစန့်ကျင်နေတဲ့သဘောဖြစ်တယ်နောက်ဆုံးတိုင်းခွက်၅ခွက်ရဲ့ခြေလက်တွေထားသူလှုပ်ရှားဟန်ကလည်းအဲ့ဒီလိုဖြစ်တယ်တဘာဝနဲ့စန့်ကျင်နေလို့ဘလို့မှအသုံးပြုမရနိုင်အဲ့ဒီတိုင်းခွက်၅ခွက်ရဲ့လှုပ်ရှားပုံကိုကြောင့်တက်မြောက်လာတဲ့တိုင်းခွက်တွေဖြစ်ကြောင်းစင်ကျင်မိပေမဲ့လည်းတကယ်တမ်းဘလို့အသုံးချရမယ်ဆိုရင်လက်ညုံကလိုအပ်လာတာဖြစ်တယ်ဆရာကြီးတကြဖုံသေဆုံးခဲ့တာကနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်တယ်။ဒါပေမဲ့ယခုထက်တည်းပဲအဲ့ဒီတိုင်းခွက်ရဲ့အဖြစ်ကိုရှာမရနိုင်လို့သွေးညာကိုင်းချုပ်ကဆရာကြီးတကြဖုံလို့ထိတ်တည်တိုင်းသမားတယောက်ဖြစ်မလာနိုင်တော့အဲ့ဒါကိုခံပြင်းပြီးသွေးညာကိုင်းချုပ်ကမရမနေစူးစမ်းရှာဖွေခဲ့တာဖြစ်တယ်။ညာမေသားကရက်ဆက်ကြမ်းကြုတ်တယ်လို့ဉာဏ်များသူတယောက်လည်းဖြစ်တယ်။အရာကြောင့်လဲသွေးညကိုင်းချုပ်ကမေ့လျော့နေတယ်လို့ထင်ရတဲ့အချက်ကိုစဉ်းစားမိလိုက်တာဖြစ်တယ်။အဲ့ဒီအချက်ကတော့ဇပူရစ်တိုင်းကျန်လဲညွန်ကတကြဖုံရဲ့ဂူအတွင်းမှာပဲရှိနေရမယ်ဆိုတဲ့အချက်ဖြစ်တယ်။နာမင်းသားကအချင်းဖြုံးတက်တဲ့လူမဟုတ်တကြဖုံရဲ့ရုပ်ကလာထားတို့ရအခန်းကပြေးထွက်လာပြီးတိုင်းလေးကျင့်ရအခန်းတကားကိုဆွဲပွင့်လိုက်တယ်။တကားအလွယ်တကူပဲပွင့်သွားတာကြောင့်အခန်းတွင်းကိုပြေးဝင်လိုက်တယ်။အခန်းတွင်ဝင်းမောက်ထွက်ပေါက်တပေါက်ထဲသာရှိပြီးလေးဘက်လေးတန်းနေရံတွေကစီးထားတဲ့အခန်းဖြစ်တယ်။နေရံတွေနဲ့ကပ်ပြီးတော့သစ်သားစဉ်၄ခုရှိရဲ့။အဲဒီသစ်သားစဉ်မှာတိုင်းလောကသားတွေအသုံးပြုလျက်ရှိတဲ့ဓာတ်လန်လက်နဲ့မျိုးစုံတင်ထားတာကိုတွေ့မြင်ရတယ်။အဲဒါအပြင်အခန်းအလယ်မှာတော့ကြောက်ဖြူပြားတွေကို၄ထောင်ကွက်တွေဖြစ်ပေါ်လာအောင်ခင်းကျင်းထားတယ်။အလိုရိုးစင်းတဲ့တိုင်းလေးကျင့်တဲ့အခန်းတစ်ခုပါဖြစ်တယ်။ညာမင်းသားကအခန်းထဲကိုဝင်ပြီးတော့လက်ပတ်စစ်စစ်ကြည့်ရှုလိုက်တယ်။ဓာလန်လက်နဲ့တွေကနှစ်ပေါင်းများစွာအသုံးမပြုဘဲပြစ်ထားတာဖြစ်လို့ဖုံအလေးလေးကန့်ညိပေးကြနေတယ်။တချို့လက်နဲ့တွေဆိုရင်တန်ကြီးတွေတောင်တက်နေတာကိုတွေ့ရတယ်။ညာမင်းသားအတော်လေးကြာအောင်စစ်စစ်ကြည့်ပြီးတော့စိတ်မအီမသာဖြစ်သွားတယ်။အเจ้าကတိုင်းလေးကျင့်တဲ့အခန်းထဲမှာလဲစပူရစ်တိုင်းကျန်လန်းညွန်နဲ့ပတ်သက်ပြီးတဲလွန်စာရှာမြတာကြောင့်ဖြစ်တယ်။
อาการนี้อาจารย์จะเล่นเล่นจะช่วยเปลี่ยนเอาสาบแข่งจะกูทำน่าสนใจหน่อยจังซึ่งจะมีจ้าจ้าพงษ์ยังอยู่กันหลังชาเรื่องแค่ไหนแต่เรื่องจริงเนี่ยแค่มาชาไม่ช่วยเนาะสาบแข่งมาจริงเดี๋ยวชาไปช่วยเสียไม่พอปะล่ะน้าเมียตาก็อาจารย์ไม่พิวโนไปสาบแข่งไม่กูทุลักแกเปลี่ยนเนี่ยสาบแข่งจะกับบอกว่าเจ้ากูงูสาบไปไล่จานเนี่ยตัวใหญ่ยังใจเล่าเล่าชาชาพิจารณ์จะไปไหมสาบแข่งเนี่ยช่วยชาไม่ได้เนี่ย อาจจะเจอสิ่งที่จะสิ่งตัวยาเปลี่ยนเลยจะเอาเงาสับปะเข้ามาพับเป็นสีมาชิมหนึ่งไปเจ้าหน้าเลี้ยงข้าในรักกูจะมีแก่เลยน้าเมียตาว่าจะหาหลังพี่ตัวเลยเฮ้ยสับปะแกงสูบยาบ้ามาเลยไม่ใช่บ้าละสาวสาวเนี่ยจะนอนชิดหน้าปะอะคุรอจะยังไงจะยังไงแกเนี่ยก็สาวปงจีชิดหน้ากูแต่ที่ยาเลย ตัวหน้ากันเจ้าก็สาปแค่เนี่ยก็สาวสาวเนี่ยกูตัวมาแย่แค่สิ่งก็เต้าสาวตัวไปพี่เจ้ตัวเราเป็นสบู่เรื่องแต่งเจ้าเล่นอยู่ชิ้นไหนไม่รู้เช่นบีชาพูดแก่เจ้าอะคุมาเชื่อมีตัวเลยน้าเมียตาจอบตัวเลยจอดเลยเนี่ยอภัยไม่จริงไม่น่ายืมอยู่บีอะแค่เนี่ยก็เล่ทัวตัวบุให้เปลี่ยนไรเจ้จ้าจ้าพงยูกล่าวสิ่งแค่งูเล่ก้าวตัวเล่จริงเนี่ยแค่งูเล่ก้าวตัวสื่อสารชาพูดจีเก็บบีบีพี่เจ้ ตัวเธอใส่เนาะตัวหน้ากันจูเลยชาพูดตัวแกเจ้าตีลายาไปพี่เบ้แม่เอริอาการนักแกงกูสื่อเสียบีสาพักแกงกูมาสื่อเสียบีทัดตัวแม่สวยเนาะนี่น่าแม่รู้จุ้ยมีเลยตัวหน้ากันจูเล่าตัวไปแม่สบู่เรื่องแต่งเจริญเนาะยาตัวเจริญไม่ใช่หรอกใส่เพียสยามเลยน้าเมียตาเปลี่ยนเลยใส่แต่เด็ดจ้าเลยเอานี่สาพักแกเนี่ยเล็บเยอะเปลี่ยนเล็บเยอะสื่อเสียจิ้วลายเลยสาพักแกเนี่ยมา ยี่เขยงก็จะไปกันเลยใช่ไหมสาวเทเรบิโอเรชิกเกอร์ฮันจูเลยอะไรลูกนี่ได้จะท้าดูกันเนี่ยอะไรพี่เจ้าเอาใจจะมีเนี่ยในยานุมาอเมตตาอย่าเรื่อยไม่ใช่ไม่ชอบปอลุ่นเนี่ยน้าเมียตาก็ตีตีช้าช้าเสียเสียชอบไปเลยเจ้แต่แค่เราเนี่ยเสียเสียชอบไปพี่เวมเลยทุกจ้าบุ๋มจะอยากเปลี่ยนลูกหูกันเนี่ยแต่เปลี่ยนไม่เท่าไรมีเลยเจ้าข้าเว้ยงานที่ท้าเราเนี่ยจะรู้สิพี่ก็มีพามาเลยไม่ใช่บ้าละ ใช่จ้าจ้าพ่อไปลูลูซ้ำอยู่เลยมั้งติวพามาเลยเช่นมันทักกันว่าล่ะใช่เปล่าเลยเปล่าจุ๊บีเจ้ามีหมอเชื่อเส้นทางไรเจ้ตัวกายสามท่าเลยทักกูเลยเจ้ามีหมอพิจารณาไรเจ้ยอดเจ้ยชอบบอกอะไรแต่เจ้าน้าเมียตาทักเขาไม่มาจับพี่ตัวเลยเจ้าก็ตัวพิจารณาไรเจ้าก็เจ้ามีหมออะไรอะไรมาจับไปทำไรเจ้าตัวลูกแต่เองด่าพี่เจ้าก็เจ้ามีหมอที่ดูแลเจ้าเนี่ยก็ไล่เดินชอบบอกอะไรจำพี่เจ้ นามิดาเมียมองกูบอกอาเกะขัดจีมีไรเจ้เอริอาก้าเจ้าพ่อเจ้ากูถ้าที่พี่จะไปเอาเพื่อการตั้งมันเดลิงก์ที่บีก็ไล่เดินชอบบอกอะไรจังซึ่งจีมีเลยแล้วกูเอาเจ้ามาตั้งมันเดลิงก์ที่บีเอาบอกก็ติดตาทักกันแค่เจ้าทาราพี่เจ้นามิดาเอ็มยังลงด้วยไอยองจะไปจับปลาอะไรฉันจีเมย์จะเอ็งเนี่ยก็จะกูสวยทบีเจ้ามีกูก็ทบไล่เจ้เจ้าเก่งก็สวยมีสัมผัสหนึ่งมีพี่เจ้ ตัวเล็กจะเล่าอาบอยู่ก็เท่าไรจ้าเนี่ยจะมีตัวเล็กจะจูด้วยนามิดาอยากจะเจอมาอยู่ไปจะเห็นเป็นยังไงกูจะคุยจะกูก็เท่าไรจ้าแต่เมื่อจ้าพงเวทเดอร์พี่นี่แหละมีแต่มันเดินเล่นบอลอะไรนามิดาจะอุ้งเนี่ยทุกเข้าไรเดียกันหรอทงทงสูบอยู่ไล่เดินเวทชอบบอลอะไรกูจะอะไรอย่างนามิดาตัวจ้าสาวเปลี่ยนไรจ้าและสัตว์ตัวอ้าวมากระไรสิเนี่ยเราไม่เอาการจะคุยแบบพี่ไหม ด้วยตัวเองเนี่ยพงเวทเดอร์ก็เชื่อเรื่องบีแต่มันเดินเล่นเพียงโอเล่นเนี่ยสั่นแต่ชาวพุ่ยไล่เจ้แต่เมื่อจ้าเลี้ยงสัตว์จะกระเป๋าตะคุกโอสั่นแต่ไม่เจ้กระเป๋าก็มาเพื่อแม่ในบางมีอาสาทักกันแล้วเจ้าอาจจะแค่เกะเกะจู้จ้าพุ่ยมาพุ่ยตัวเลยนามิดาเอากูงงจีไล่เจ้เอามาพาสู่บ้ามาไม่มีอะไรเอามาแม่นี่เลยนามิดาใส่ลูกชายเจ้าตะโกนลงตรงนู้นยิ่งพี่นี่ จะเจอไหมอาการเปลี่ยนไปกว่าเพื่อจะไปชอบพูดจีไรเจ้กูจะเจอตัวอย่างตัวแม่แกตัวเลยอาการเปลี่ยนไปเอ็กแกงูยาวจานเนี่ยมีดอกเนี่ยมีแค่เจ้าตัวชอบพูดด้วยสิ่งเลยมีดอกมามีนี่เปลี่ยนเอามีได้แค่เนี่ยก็เสียหมดอาการแค่ชิวมาหมดนามิดาก็มีดอกกูเวียนไปมีได้แค่เนี่ยเส้นตัวเลยตัวใหญ่จริงค่ะคงในเส้นพี่เจ้ เสียเลี้ยงเจ้าเลยก็เดี๋ยวส่งมาเราสู้ๆทายไม่เนี่ยมีเอาแค่เจ้ามีงูเชื่อใจไม่เลยมีได้แค่งาอ่ะเจ้ากูเจ้าเนี่ยมีได้แค่ยันในยามมามีได้เนี่ยสิ่งที่เราตัวใหญ่
အဲဒါကြောင့်ညမေသားကလိုက်လံမီးထိုးညှိလိုက်တယ်။ညမေသားကအခန်းတစ်ခုလုံးကိုလက်ပတ်ကြည့်ရှုလိုက်တယ်။မြေတိုက်ခန်းထဲမှာထူးထူးခြားခြားတစ်တားရီတစ်လုံးကအပတကြားဘာပစ္စည်းမှရှိမနေ။ညမေသားကတန်တစ်တာနားကိုရှောက်သွားပြီးအကဲခတ်ကြည့်လိုက်တယ်။တန်တစ်တာပေါ်မှာပေကျပ်တစ်ခုရှိနေတာကိုတွေ့ရတယ်။ပေကျပ်ကိုကောက်ယူကြည့်လိုက်တယ်။အဲ့ဒီအခါတော့လေတကြောင်စမ်းမြင်ပေါ်ကိုကျလာတာကိုတွေ့ရတယ်။ညမင်းသားအံ့ဩစွာလေးမြန်စွာကောက်ယူပြီးလက်ထဲမှာဆုပ်ထားလိုက်တယ်။ပြီးတော့ပေကျပ်ပေါ်မှာရေးသားထားတဲ့စာကိုဖတ်ကြည့်လိုက်တယ်။ပေကျပ်ပေါ်မှာတော့တပည့်နဲ့တပည့်မမင်းတို့နှစ်ယောက်ကဘယ်တော့မှမတင်မြတ်ခဲ့ကြဘူးဆိုတာဆရာသိတယ်။အဲဒါကြောင့်ဇပူရစ်တိုင်းကျမ်းရဲ့နောက်ဆုံးတိုင်းကွက်တွေကိုတမင်ရှုပ်ထွေးအောင်ပြုလုပ်ထားခဲ့တာပဲ။မင်းတို့နှစ်ယောက်တင်မြတ်တဲ့တနေ့မှာဆရာကိုယ်တိုင်တင်ကြားပေးဖို့ရည်ရွယ်ထားပါတယ်။မင်းတို့နှစ်ယောက်ဒီနေရာကိုရောက်လာနိုင်ပြီဆိုတော့တင်းမြတ်လို့ပဲဖြစ်ရမယ်။ကဲမင်းတို့အတွက်ဆရာပေးခဲ့တဲ့အမွေတန်တစ်တာထဲမှာရှာတွေ့နိုင်လိမ့်မယ်။တန်တစ်တာမှာတော့တော့ပေါက်လေးပေါက်ရှိတယ်။တော့လေးချောင်းကိုတပြိုင်တည်းထက်တပြိုင်တည်းညီညာညာဖွင့်မှတော့ပွင့်သွားလိမ့်မယ်။တပည့်တို့နှစ်ယောက်တစိတ်တဝန်းနဲ့မရှိဘူး။မညီညွတ်ဘူးဆိုရင်တော့လေးချောင်းကိုပြိုင်တူညီညာညာမဖွင့်ကြရင်တယောက်ကနေပြီးတော့တယောက်ကမြန်မယ်ဆိုရင်တော့တဲ့ချောင်းချောင်းကျိုးသွားမှာပဲတော့ကျိုးသွားတာနဲ့တစ်တာကိုတသက်လုံးဖွင့်လို့ရမှာမဟုတ်ဘူးတပည့်တို့အတင်းရိုက်ချိုးဖွင့်မယ်ဆိုတာနဲ့တစ်တာထဲမှာရှိတဲ့ပစ္စည်းတွေပြည့်စည်သွားမှာပဲဒီတော့ညီညီညာညာဖွင့်ဖို့ကြိုးစားကြမယ်တော့တပည့်တို့ရဲ့ဆရာတကြဖုံအဲဒီလိုရေးသားထားတာကိုတွေ့ရတယ်အဲဒီစားကရွှေရုပ်ထုတိုင်းသမားနဲ့သွေးညဂိုင်းချုပ်တို့ကိုရည်ရွယ်ပြီးရေးသားထားတာဖြစ်ကြောင်းသိတာထင်ရှားရတယ်။နာမင်သာမဲ့ပြုံပြုံပြီးပေချက်ကိုကျမ်းမြင်ပေါ်တင်လိုက်တယ်။ပြီးတော့တော့လေးချောင်းကိုလက်ထဲဆုပ်ထားရကနေဖြန့်ကြည့်လိုက်တယ်။တော့လေးချောင်းဝင်းလက်တောက်ပြောင်နေတယ်။ဒီတော့လေးချောင်းနဲ့တစ်တာကိုတပြိုင်တည်းဖွင့်ရမယ်။လက်လေးချောင်းရှိမှတပြိုင်တည်းဖွင့်လို့ရမှာပေါ့။လူနှစ်ယောက်လက်လေးဘက်နဲ့တောင်တညီတညာနဲ့ဖွင့်ဖို့ဆိုတာလွယ်မလား။ညမင်းသားကမကြင်မနဲ့ညင်းညူရင်းနဲ့တော့လေးချောင်းကိုလွတ်ပစ်ဖို့ဟန်ပြလိုက်တယ်။ဒါပေမဲ့တကယ်တမ်းတော့လွတ်မပစ်နိုင်ခဲ့။တော့လေးချောင်းကိုကြည့်ပြီးစိတ်ကူးတစ်မျိုးပေါ်လာတာကြောင့်ဖြစ်တယ်။တော့ရင်ငက်လက်ထဲမှာရှိနေပြီပဲ။တန်တစ်တာတွေကပစ္စည်းတွေကိုရဖို့လဲအခွင့်အရေးရှိနေပြီ။ဘသူမှရှောင်ပြွေးတဲ့တစ်တာကိုငါတွေ့ခဲ့ရပြီဆိုတော့ငါကြိုးစားရမှာပေါ့။တန်တစ်တာပွင့်တာမပွင့်တာအရေးမကြီးပါဘူး။တော့ရင်ငက်လက်ထဲရောက်မှဖွင့်မကြည့်ဘူးဆိုရင်တော့ငါလောက်ညံ့တဲ့လူရှိတော့မှာမဟုတ်ဘူး။နာမင်သားကတော့လေးချောင်းကိုတော့ပေါက်လေးခုအတွင်ကိုတချောင်းပြီးတချောင်းထိုးသွင်းလိုက်တယ်။တော့လေးချောင်းကတော့တော့ပေါက်တွေအတွင်ထိုးသွင်းထားပြီးအစီအရေရှိနေတယ်။တကူနဲ့တကူသုံးလက်မလောက်သာချတဲ့တော့ပေါက်လေးခုထဲမှာတော့ချောင်းလေးချောင်းကိုဘယ်လိုတပြိုင်နက်တည်းဖွင့်ရမလဲ။အစီအရေရှိနေတဲ့တော့လေးချောင်းကိုကြည့်ပြီးနာမင်သားတွေးဝေသွားရပြန်တယ်။နာမင်သားရဲ့စိတ်ကထူးခြားလာတယ်။သူတို့ဘာမှမလုပ်နိုင်တဲ့အလုပ်ကိုဖြစ်အောင်လုပ်လို့တဲ့စိတ်ဆန္ဒတွေရှိနေတယ်မဟုတ်ပါလားလူနေရောက်တော့တပြိုင်တည်းဖွင့်ဖို့ခက်ခဲတဲ့တော့လေးချောင်းကိုသူတယောက်တည်းဖွင့်ဖို့ဘယ်နည်းနဲ့မှမဖြစ်နိုင်ပေမဲ့လည်းရအောင်ဖွင့်ဖို့ကြိုးစားမယ်လို့ဆုံးဖြတ်လိုက်တယ်တော့လေးချောင်းကိုစိုက်ကြည့်ပြီးဖွင့်ဖို့နီလန်းကိုရှာကြံ့တယ်အချိန်တွေသာတရွတ်ရွတ်ကုံဆုံးသွားတယ်ဒါပေမဲ့ဘယ်နည်းနဲ့ဖွင့်ရမယ်ဆိုတာကိုတွေးတော့စဉ်းစားလို့မရနိုင်သေးတွေးပြီးတော့ခေါင်းရှုပ်လာတယ်ခံပြင်းဒေါသဖြစ်လာတယ်ယုတ်ကြည်ပဲရွတ်တွတ်သွားသူတယောက်လို့ဓားကိုလက်ကနဲ့ဆွဲထုတ်ပြီးအစီအရေရှိနေတဲ့တော့တန်တွေကိုခုတ်ချပြစ်ဖို့အထိဟန်ပြင်လိုက်တယ်။မီးရောင်အောက်မှာဓားရောင်ကဝင်းကနဲ့လက်သွားတယ်။ချူကလေးတွေစီကချူတန်တွေချွင်းကနဲ့မြည်တန်ထွက်ပေါ်လာသလိုထိတ်ပြားကျိုးပဲ့နေတဲ့သူရဲ့ဓားကတော့လေးချောင်းပေါ်ကိုတဒန်းနဲ့ကြားရောက်လူဆဲဆဲဖြစ်သွားတယ်။နာမေသားကလက်ကိုဆက်ကနဲ့ထောင်လိုက်တယ်။ဓားသွားကတော့လေးချောင်းကိုခုတ်ချမိဖို့တဆန်ချီမြအလိုမှာရက်တန်သွားတယ်။သူကတော့လေးချောင်းကိုတပြိုင်နက်တည်းတိကနဲ့ပြုတ်ကျသွားအောင်ဓားနဲ့ခုတ်ချနိုင်စွာရှိရဲ့။အဲဒါဆိုရင်တော့တော့လေးချောင်းစလုံးတပြိုင်နက်တည်းပွင့်သွားအောင်ဘာကြောင့်မလုပ်နိုင်ရလဲ။ဟုတ်ပြီဟဲ့။နာမင်သားကအယူတယောက်လိုပဲဝမ်းသာအားရကျဲလောင်စွာအော်ဟစ်လိုက်တယ်။အဲဒီနောက်တော့ဖွင့်ဖို့မကြိုးစားပဲလေကားတစ်တွေအတိုင်းအပေါ်ဘက်ကိုပြေးတက်သွားတယ်။အပေါ်ဘက်ကိုရောက်တာနဲ့ကျမ်းမြင်ကတစ်သားတစ်ချောင်းကိုဖြောင်းကနဲ့မြည်အောင်ခွာပြီးတော့ချိုးပြစ်လိုက်တယ်။ဓားကင်ထားတဲ့သူ့ရဲ့လက်တွေကိုခက်သွက်သွက်လှုပ်ရှားလိုက်လို့ခဏအတွင်းမှာပဲချိုးထားတဲ့ကျမ်းတစ်ချောင်းကလုံးကျောတုတ်တန်တစ်ချောင်းပြစ်လာတော့တယ်။
Namida, ari dojan go down, ding a bure tomula, say she let she did she net that day. A dolly da dore car, let the low love she a dolan the town pillar. Namida car, me a dike can ego, yale biese lage. Do ye let her got dojan go, do you the ya guy do a lari? Me out can a yaw done it, did da she ma, do tau tabrio. Dora ye now be, gwingle ego, dojan go, told it all like day. Dojan go, piausi nina on joza bulo tara down. Doran Alongo, the Vieni di Tadalo, Toduin Hange. A coo a car, Dodane, Dolly Zango, di Tabi Pite. Namina, Bion Lite. They be Gigi Jay Dwayne, a dear poor little go, Missy Shandor da Zaramla. A dear poor way, Dreda de Sojin so. Luna Yav Lenda Penne, the Vianet, the Pimo Mulleret, Dolly Zao, the Nidanya, the Vianet, Pin Anomaly. The Gore, you be, Doda the Peggo Ganga, Pibiets in Lelite. Dodane, don't now be gwingly riga, the dare zanilo. Dodan lay like dane, don't lay down the low, nininyanya let the low, pieto abidore. Don't lay down the low, lay larago, do ya car, now be the other dobby, let net things are take them be. Sabio lay like day, Dodan way, the ballet on lay like me ane. Zaukane, cut all o me than trouble larry. The cuckoo net don't like the lobe, then the da upon second a low dobby, car hardly pietore. Aumi gua. Name daga dojango lubi, dada apongo, swapu lai day. Zuigane me than e do, dada apong puintabi, dada rega bisi rego, duemi la ya lirore, dada rema sa ongene beza de chashini. Sa one beza go julaima, alpama a tog little tog, shini pianago duare. Eri bisi rego jubi, nauta shapu jilai bime, paso bama matuyaro. Eh? Tabella Namida Amalo Amia Ninu Lite Dada Ponga, two jarred busy miabia, Tabi Kerelo, you saw target meeting up yet. A guru, sa oakly no, beza de tane, Piovio Biamia Shilare, a tokle de togoda, do yare. Namida, Sapiaga, Pego Tabi or Tamish, Abuji Lite. Tabi me, didarema. Bionali canibi, Paso Bama Maduaro. Name daga, a tame a piano bay. Did da pongo, bien bay light day. Be your bezago, gopa light day. Be you ever maro, a cusoe, the baronia, say when ye mia she jarret. So we a dazer now song dangueco, lets in I know my pite. Detapo be two jarret case article, see a shame yards in there. See a ga, thy lo gayet, a deepity layalo, the mountain cayaret, dynama layout take at the yaw bawisra, the barrel these are a dime. จะเนี่ยต้องยาวกันหรอเอเมนแน่นอนตะกี้ยินจวนเสียวเสียดจะเอาเวลานาเชว่าชูลีเนี่ยใจมีตาจิ้มแบบชูโรเวพี่เจน้ำมีตาเมียหมองจดด้วยลุงแกยังเนี่ยบอกลีใจแล้วก็ตายแล้วก็มาเลี้ยเลี้ยเจ้าเจ้าจ้าเกเรตายแต่มาเรื่อยชีจาเรเนี่ยอาการทรงตายแต่มาเลี้ยงกูตายแล้วก็อดีตบริเลี้ยงพี่แต่มาแค่จ้าเจ้าตัวหน้ากันเจ้าเสียตีแกยังเลยตายแล้วก็อดีตบริเลี้ยงเธอมาใช้ตาจ้าพงเลย แต่อย่าเอาไปเว้นพี่จังตีอะไรจำไว้แม่จะต้องยาวกันหรอประตูเบว่าพี่จังไม่ตีแกยังอากูรอจะเนี่ยตายดีบรีต้องยาวนั่นแม่กูตีชีลายาจีพี่ไปรอเลยไอแม่แน่นอนตะกี้ยินจวนเสียวเสียดจะเอาเวลานาเชว่าชูลีเนี่ยใจมีตาจินแต่จูสุรเนี่ยแม่รีกูตีจ้าสามมาตาทลายใจพี่รอเป็นสาวกูสับพี่รอพัจจิลายใจตายดีบรีเลี้ยงกันเลนี่เดจีตายเบียนยาเพลเวจีมาแกจ้าเลย เสียใจเหมียวตามเบี้ยหนาเพลเวอปีมาเสียใจเวลานาเชว่าชูลีเนี่ยใจมีตาจินแต่ชูโรกาไม่สวยพอเลยจ้าเลยหรือตื่นใจอะไรเสียก้าว่าชูลีก็ชงตัวลูกตามเบี้ยหนาเพลเวอสังอันนี้ช่วยใส่หมวกสูบผิวแก่จ้าเลยเอชูเป็นเลวเปล่าปีพระเจ้าชงแก่อะไรสุราเลล่าสันสิเคเลยอากูตัวอันนายวุนิลาชาด้วยทวี จำไว้แม่เสียกูเรียนตัวเปล่าเชียนเบียนนายมาพูดแต่ด้วยเสียกูจะไม่รู้เชียนเบียนจะอะไรไหมที่เดี๋ยวจะมารอว่าชูลีจินแต่ชูเนี่ยเอเมนแน่นอนตะกี้ยินจวนช่างกูอันไหนใจใครอะไรไหมโจซาบีเล่จิมาตีจ้าว่าอันไหนอะไรไหมว่าชูลีเอแล้วว่าจะเอาแค่ไหนเอาแต่ไม่รีบบอกมีอะไรกันจริงซีซันท้ายจ้าจ้าพงอะไรลูกเจ้าท้าเราโก้ด้วยอะไรน้ำมันตาพอมาเปียในเอาวันตาตัวเลย ตายแล้วก็ยังอดีตบดีจีต้องยังโก้อันไหนใจใครไหนไม่สวยตัวก็ตายแล้วก็มาพี่ไม่เก่งตายทำไมจะอยากพี่อาไปรอไหม
Ngao budu shi na omu le. Na me da ga. Let di so gao mo yin aya ba ya ji mo lai de. Tse tse me atok gale gu pi zi lai de. Atok te ma. A yang do biao miao pi ni re. Da mini bo mi e ji de te gu. Dwe mi ya li re. Na me da ga. Da mini bo mi e ji gu. To yu lai se. Wa zi zi pi ni re. Sa yue kao gale de gu. Za la ra gu du ya re. Eri a ka. Di e ji ya da mini zo mi yin li re ne. Je lo ta re e ji me. Bien chan ne le wa ya che go khan nai a a thu si man ye lout tha a mae nan do the kin yin jwan shao ye maha le nyu tai kwet ne wa shu li ye na lou phaw lat go khan nai aw si man tha da be tan mini jo mi in ji ya ji yo po ba de thia be me wut tha yin le lan ni ya twet ya le me a ra chao tai ma le jin kin ga de ya jo wut tha yin po kaw le me tan mini jo mi in ji chi ni da aw ma ti nai ne a twet yin jwan shao ne wa shu li yo ye tai kwet twe go che phyet bi a na yu nai ma te ja de jo sa bi le jin ja ba ta ja phong a ri lo ye da tha ra go twe ya de tan mini jo mi in ji go phyet cha lai de ka ta the de ma hoh be na the phit ni ya go twe ya de shwe yau du tai da ma ne twe na kan chou do na u sa lo a twe yi ywe tha ke chang the sha la be na me da ga ta the de so yin do lou lao ni bi ဒါပေမဲ့နှစ်ထည်စလုံးဝတ်ထားလိုက်တော့ဘသူကဘလို့လို့ထိုးဖောက်နိုင်တော့မှလဲ။နာမေသားကသဘောကျစွာရီမောရင်တမဏိကျိုးမြင့်အင်ကြီးနှစ်ထည်စလုံးကိုဝတ်ဆင်ထားလိုက်တယ်။အဲဒီလိုဝတ်ဆင်ထားလိုက်မှပဲတကြဖုံတတိပေးသလိုလွန်စွာလေးလံလာကြောင်သိရလေတယ်။ဒါပေမဲ့လောဘကြီးသူပြီးပြီးတထည်ပြန်ချွတ်ဖို့တောင်မစင်စားတော့။မကြာခဏအရှုံးနဲ့ရင်ဆိုင်ခဲ့ရတာကြောင့်ရှုံးနေနေဆိုတဲ့စကားကိုမကြားလို့တော့ကြည်တမဏိကျုံးမြင့်အင်ကြီးနှစ်ထည်စလုံးဝတ်ထားလိုက်တယ်။ပြီးတော့စာအုပ်နှုတ်အနက်ကဇဘူရစ်တိုင်းကျန်လမ်းညွှန်လို့ရေးသားထားတဲ့စာအုပ်ကိုဖွင့်ပြီးစာအုပ်ထဲကရေးသားရှင်းလင်းထားတာကိုသေချာစွာဖတ်ရှုပြီးစတင်လေ့ကျင့်လိုက်တယ်။အားကျုံးမှန်နဲ့လေ့ကျင့်တာဖြစ်တယ်။ပြီးမှတပန်းရင်းကျွမ်းရှောင်းဝါရှူလီနဲ့တိမ်မင်းသားကျင်းသက်ချူတို့ကိုအနာယူဖို့တီထွင်ထားတဲ့တိုင်းခွက်တွေကိုလေ့ကျင့်ကြမှတ်ဖို့စိတ်ကူးထားတယ်။ကံကြမ္မာဖန်ဒီပုံကြောင့်သူ့ရဲ့ဘဝထူးခြားစွာပြောင်းလဲသွားတော့မှာဖြစ်ကြောင်းညမင်းသားကောင်းစွာသိရှိထားနေတယ်။ဒါကြောင့်သူ့ရဲ့ရည်ရွယ်ချက်မပြည့်ဝမီသွေးညကိုင်းချုပ်ရောက်မလာပါစေနဲ့လို့ဆုတောင်းနေရတယ်။သူ့ရဲ့ဆုတောင်းပြည့်ဝတယ်လို့ဆိုရမယ်။သွေးညကိုင်းချုပ်ကတစ်ခေါက်တလေတောင်းရောက်ရှိလာခြင်းမရှိ။သွေးညကိုင်းချုပ်ဘာကြောင့်မလာတာကိုညမင်းသားစဉ်းစားမရ။အမှန်တော့သွေးညကိုင်းချုပ်ကအရှိပင်လည်းကိုပြန်လည်ရောက်ရှိလာပြီဖြစ်ပေမဲ့လေပွေလီကျင်းရဲ့လက်ချက်ကြောင့်အတွင်းထဲရာပြင်းထန်စွာရရှိခဲ့တယ်မဟုတ်ပါလားအဲဒါကြောင့်အခဲအောက်ပြီးဝေဒနာကုစားနေရလို့ညမင်းသားစီမရောက်နိုင်ခဲ့ခြင်းဖြစ်တယ်ညမင်းသားကိုအကျဉ်းချပိတ်လောင်ထားတာကိုသွေးညကိုင်းကြုံမမေဒါပေမဲ့ညမင်းသားလိုလူစားမျိုးတည်ဆုံသွားရင်လည်းသူမအတွက်ထိခိုက်နစ်နာမှာမဟုတ်လို့တွေးမိထားတာကြောင့်လောကလစ်လူရှုထားလိုက်ခြင်းဖြစ်တယ်အဲ့ဒါကအမားကြီးမားနေပြီဖြစ်ကြောင်းနောက်အခါမှပဲသွေးနာကန်းကျုပ်သိရှိရတော့တယ်။နေရောင်ကြီးတွေဖြာကျလာတယ်။နေရောင်ကြီးအောက်မှာတော့စိမ့်လန်းတဲ့တစ်ပင်တော်ရန်တွေကိုတွေ့မြင်ရတယ်။တော်ရန်ရှိမှာဖြူလလွာသဲတောင်မြင်ကြီးရှိနေပြီးပင်လယ်ရေလိုက်တွေပြဲတက်လာလိုက်ပြန်လည်ဆင်းသွားလိုက်နဲ့တက်တုံဆင်းတော်ဖြစ်နေတာကိုတွေ့မြင်နိုင်တယ်။အရှိဘက်စီကိုလမ်းမြော်ကြည့်ရင်တော့ပင်လယ်ရေပြင်ပြပြကိုမျက်စိတစုံတွေ့မြင်ရမှာဖြစ်တယ်။လိုင်ကောင်းဖြူတွေကတစ်ချက်တစ်ချက်ခေါင်းမော့ကြည့်လာတာကိုလည်းတွေ့နိုင်တယ်။အဲ့ဒါအပြင်လေငယ်တစ်စင်းကအရှင်ပြင်းစွာလောကလာနေတာကိုလည်းတွေ့မြင်ရမှာဖြစ်တယ်။လေငယ်ပေါ်မှာတော့လူလေးယောက်လိုက်ပါလာကြတယ်။အဲ့ဒီလေးယောက်ကတော့မလမ်းမကဲမှာလမ်းမြင်နေရတဲ့သဲတောင်မြင်ကို၎င်းစိမ့်လန့်တဲ့တောတောင်တွေကို၎င်းငေးမောကြည့်နေကြတယ်။အဲဒီလူလေးယောက်တည်းကတယောက်ကတော့သွေးညကိုင်းချုပ်ကဒီမှာနေရလား။အဲဒီလိုမေးလာတယ်။အဲဒီအခါရှေ့ဆုံးကထိုင်ပြီးတော့လိုက်ပါလာတဲ့အမျိုးသမီးကခေါင်းငိတ်လိုက်တယ်။ဟုတ်ပါရဲ့ရှင်။သူ့ရဲ့စကားသံမှာစိုးရိမ်ပူပန်တဲ့အရေးအငွေ့တွေရောရှက်ပါဝင်နေတယ်။အဲဒီအမျိုးသမီးကတော့အရှိပင်လည်းကသွေးညကိုင်းချုပ်ရဲ့တပည့်ညမွေးပန်းဖြစ်တယ်။ညမွေးပန်းနဲ့အတူပါလာတဲ့လူ၃ယောက်ကတော့ဘန်ဒီဝီနဲ့ဥယျံကြီးနောင်တို့ဖြစ်တယ်။သူတို့ကကျူးကျူးကိုရှာဖွေဖို့အတွက်အရှိပင်လေးကိုတစ်ခေါက်ပြန်လာခဲ့ခြင်းဖြစ်ပေတော့တယ်။သွေးညကန်းချုပ်ကကျမတို့လိုက်လာတာကိုတွေ့ရင်ဘယ်လိုပြောမလဲမသိဘူး။ဘန်ဒီဝီကအဲ့ဒီလိုမေးလာတယ်။ညမွေးပန်းကဘလို့မှထင်မြင်ချက်မပေးနိုင်တာကြောင့်စိတ်စိတ်နေလိုက်တယ်။သူမရဲ့အခက်အခဲတွေကို
ပန်းနေဝီသဘောပေါက်ပြီလို့ဘာမှဆက်မမေးပဲနေလိုက်တယ်။ဒေမစာသူတို့စီးနေလာတဲ့လေကလေးကတဲတော်မြင့်ကိုထိုးကရောက်ရှိလာတော့တယ်။တဲတော်မြင့်ကိုလေထိုးဆိုင်တာနဲ့ညမွေပန်းကဥအောင်ခုံဆင်းလိုက်တယ်။ပြီးတော့ဒီမှာစောင့်နေပါရှင်။ကျမမကြခင်လာခေါ်ပါမယ်။အဲလိုပြောပြီးဂျိုင်းနောက်နှစ်ဖက်စလုံးကိုအတုံးပြူလေးမြန်စွာပြေးသွားတယ်။ညမွေပဲတယောက်စိတ်လှုပ်ရှားနေကြောင်းပန်းနေဝီတို့ရှေ့မိလိုက်ကြတယ်။သူတို့ကတဲတော်မြင်ပေါ်ခုံဆင်းပြီးရဲ့နောက်တယောက်ကိုတယောက်ကြည့်လိုက်ကြတယ်။အိုရန်ကြီးက"သူတို့ဘာကြောင့်တခါတည်းခေါ်မသွားတာလဲ။"အဲလိုရီရွတ်လိုက်တယ်။ပန်းနေဝီပြုံးလိုက်တယ်။"သူကသွေးညကိုင်းချုပ်အကြောင်းကျမတို့ထပ်ပို့ပြီးတော့တိထားလို့ပေါ့ရှင်။"ဘာဆိုင်လို့လဲ"ဆိုင်နာပေါ့သွေးညာကန်ကျုပ်ကကျမတို့ဆရာကိုရောကျမတို့ကိုပါဒုက္ခပေးဖို့စူးစမ်းခဲ့တယ်မလားကျမတို့ဒီကိုရောက်နေတာကိုသူကြိုက်ချင်မှကြိုက်မှာတကယ်လို့မကြိုက်ခဲ့ဘူးဆိုရင်ကျမတို့အချိန်မီပြန်ထွက်သွားနိုင်အောင်ထားခဲ့ပြီးတော့သူကအချိန်နေသွားကြည့်တာပေါ့အိုရန်ကြီးမျက်မှောင်ကျုံလိုက်တယ်ဒါဖြင့်ညမွေဘက်ကစိတ်ထားပြောင်းလဲသွားပြီဆိုတာသိကြပြီပေါ့သိကြတာပေါ့သွေးညာကန်ကျုပ်ကစိတ်မထင်မတင်သလိုကိုတပည့်တော်တပည့်ဖို့ဝင်လေတဲ့လူမှမဟုတ်တာညမွေပဲအရင်ထွက်သွားတာကကျမတို့ဒုက္ခမရောက်စေချင်လို့ဆိုတာထင်ရှားပါတယ်တကယ်လို့ကျူးကျူးရောက်နေပြီဆိုရင်တော့သူခေါ်ထုတ်လာမှသိကြတယ်အဲ့ဒီစကားကြားလိုက်ရတဲ့အခါမှာအိုရန်ကြီးနဲ့အိုရန်လေးတို့ကျေနပ်သွားကြတယ်သူတို့ကသွေးညကန်းချုပ်ကိုမတွေ့လို့သူတို့တွေ့လို့တာကကျူးကျူးပဲဖြစ်တယ်အရှိပင်လဲမှာညမင်းသားနဲ့သွေးညကန်းချုပ်တို့ရှိနေကြတာအန်ဒီရဲ့များလာကြောင်တွေးမိတယ်အရဲဆွန်လိုက်လာတာကိုထောက်ချစ်ခြင်းအပြင်ကျူကျူအပေါ်ဘယ်လိုသဘောထားကြကြောင်သိနိုင်တယ်။ကျူကျူကရန်ထိုင်ရဲ့သွေးသားဖြစ်တယ်လို့သူတို့အားလုံးကယူဆထားတယ်။အဲဒါကြောင့်ကျူကျူကိုအဖြူရောင်တိုင်းလောကကိုခေါ်ဆောင်သွားဖို့အရေးစွန်လာခဲ့ကြခြင်းဖြစ်တယ်။သူတို့ကသဲတော်မြင့်ကိုကြော်ပြီးညမွေပန်ဝင်ရောက်ပျောက်ွယ်သွားတဲ့တောအုပ်ကလေးစီကိုလမ်းမျောကြည့်လိုက်တယ်။အချိန်တော်ကြာသွားပြီမယ်လေ။ညမွေပန်ကပြန်လည်ထွက်ပေါ်လာခြင်းမရှိသေးခြင်း။ကြတော့အိုရန်လေးလှုပ်လှုပ်ရှားရှားဖြစ်လာတယ်။စိတ်မရှိရလေတဲ့နဲ့ညမွေပန်သွားတာကြပြီ။ခုချိန်ဒီပြန်ရမလာသေးပါလား။တို့ရဲ့အချင်းတွေလိုက်ကြည့်ကြရင်ကောင်းမယ်ထင်တယ်။အဲ့လိုပြောလာတယ်။သူ့ရဲ့စကားကိုအိုရန်ကြီးကလည်းထောက်ခံလိုက်တယ်။ကောင်းသားပဲ။သူ့ကိုလုံးဝယုံကြည်လို့မဖြစ်သေးဘူး။လူရဲ့စိတ်ကအခက်သားမလား။သူတို့နှစ်ယောက်ကပန်းနေဝီကိုတိုင်ပင်စည်းမပြုတ်ပဲတဲတောင်မြင့်ကိုဖြတ်ကျော်ပြီးတောရန်ကလေးစီသို့လျှောက်သွားတယ်။ပန်းဒီဝီတက်ပြင်းချလိုက်တယ်။အိုရန်ညီနောင်ကိုတားလို့မရမှန်းသိရကြောင့်သူမလည်းနောက်ကနေလိုက်ပါသွားရလေတော့တယ်။တောအုပ်တစ်ဖက်မှာမြေကွက်လာရှိပြီးမြေကွက်လာတစ်ဖက်မှာအဆောက်အုံတစ်ခုရှိတယ်။အိုရန်ကြီးနဲ့အိုရန်လေးတို့ကတင့်ပင်တပင်နောက်ွယ်ကနေပြီးအဆောက်အုံစီကိုအကဲခတ်ကြည့်လိုက်တယ်။အဲဒီအချိန်မှာပန်းဒီဝီလည်းသူတို့အနာကိုရောက်ရှိလာပြီဖြစ်တယ်။ရောက်ရောက်ချင်းပဲဒီအဆောက်အုံကြီးကတော့သွေးညကန်းကျုံနေတဲ့အဆောက်အုံပဲဖြစ်ရမယ်။အဲဒီလိုမှတ်ချက်ချလိုက်တယ်။သူမရဲ့စကားကြောင့်အိုရန်ကြီးနဲ့အိုရန်လေးတို့ကလဲကြည့်လိုက်ကြတယ်။ပန်ဒီဝီကဆက်ပြီးတော့ပြောပြန်တယ်။ဒီကိုရောက်ပြီးမှတော့ဘာထူးသေးလဲ။အဆောက်အုံအနီးနားသွားပြီးတော့အကဲခတ်ကြည့်ရပိုကောင်းလိမ့်မယ်။အဲဒီလိုအဆိုပြုတယ်။အဲဒါမှမကသူမကိုယ်တိုင်လဲမြေကွက်လက်ကိုဖြတ်ကျော်ပြီးအဆောက်အုံစီကိုပြေးသွားလိမ့်တယ်။အိုရန်ကြီးနဲ့အိုရန်လေးတို့ငိုင်းနေပြီးတော့မှတတိဝင်လာကြပြီးလက်ခနဲ့ပြေးလိုက်သွားကြတယ်။ဒိမကြသူတို့သုံးယောက်စလုံးအဆောက်အုံအနာကိုရောက်ရှိသွားကြတယ်။အဆောက်အုံကကြီးမားလာတာဖြစ်လို့အဆောက်ဆောင်အခန်းခန်းရှိနေတယ်။သူတို့သုံးယောက်တခန်းပြီးတခန်းလိုက်လံလေ့လာကြည့်တယ်။ဒါပေမဲ့လူသူတစုံတစ်ယောက်မှရှာမတွေ့ထူးခြားစွာတိတ်ဆိတ်ငြိမ်သက်နေတယ်။အတွင်းဘက်ကိုဝင်ရောက်ကြည့်ကြပြန်တယ်။အဲ့ဒီအခါမှာအတွင်းမဲ့ကြောင်ကြကြအခန်းတစ်ခုကစကားသံတွေထွက်ပေါ်လာတာကိုကြားလိုက်ရတယ်။အိုရန်ကြီးကခြေလန်းတုပ်သွားတယ်။တိတ်လည်းအစ်စ်မရဲကြနဲ့နော်။သွေးညကန်ကျုပ်ကအတော်ကြောက်စရာကောင်းတယ်။တတိချားမှဖြစ်မယ်။အိုရန်ကြီးကအတန်ကိုနားဆွရင်တီရိုတတိပေးရဲ့။ဘယ်လိုပဲဖြစ်ဖြစ်ပန်းနေဝီရဲ့စကားသံထွက်ပေါ်လာတယ်။အခန်းအနားကိုချင်းကပ်သွားပြီဖြစ်တယ်။သူတို့တော့ရောက်အခန်းအနားကိုရောက်သွားချိန်မှာတော့အတွင်းမက်ကအပြန်အလှန်စကားပြောတဲ့တွေကိုထွက်ပေါ်လာတာကြားလိုက်ရတယ်။သူတို့ချောင်းမြောင်းနားထောင်လိုက်တယ်။အဲဒီအခါညမွေဘက်နဲ့အဘွားဦးတယောက်စကားပြောဆိုနေတာဖြစ်ကြောင်းသိရတယ်။ပန်းဒီဝီမနေနိုင်တော့ပဲအခန်းဘက်ကိုချောင်းကြည့်လိုက်တယ်။အဲဒီအခါအခန်းကတော့အိတ်ခန်းတစ်ခုဖြစ်တာကိုတွေ့ရတယ်။ညမွေဘက်ကခုံတလုံးမှထိုင်နေပြီးအဘွားဦးတယောက်ကဂရင်ပေါ်မှာလဲလျောင်းနေတာကိုတွေ့ရတယ်။
ตัวนี้เอาที่จะเบี้ยวสูนี่จะจริงพี่เจ้าหน้ามือเป็นก้าเสียจะมาเสียเอาลาบิโอการว่าพี่ลาวาเสียเสียเอาเด็กข้าไปบูรามเข้าเปล่าเสียจะมาเมียหน้ามันมีเจ้าสวยจะมากูจะมาอาศัยสิ่งอะไรบูกูไม่เลี้ยบเอาเบี้ยวสูสูแล้วงาจังกวยบีอูก้ามอเข้าจับบูฮันเปลี่ยนไรเจ้เสียไรสันอพ่ออุยจะก้าเดินทิ้งชัวร์ไรอพ่ออุก้าตัวนี้งาจังจะไปพี่อาเมลูไปนี่วิโรเข้ามาไรเจ้ มันมาเลยไอ้อพ่อเอาการตัวหน้ากันจะไปพี่เจ้ตัวหน้ากันจะยังหันตามมือเจ้าหน้ามือเป็นยังเล็กสองยันเจ้าหน่อยตัวหน้ากันจะก็หน้ามือเป็นไม่ใช่ว่าเสียนี่อาเจ้าจ้วยแต่แกตีเยอะเลยบ่เข้าไปเลยเสียนี่ว่าไงอยู่เนี่ยตัวหน้ากันจะยังจะก็เดินทุลุช้าจะเปลี่ยวเปล่าเลยหน้ามือเป็นยังไม่เอาสงฆ์ยังยืนสีจ้าเลย ตัวเมียบอกว่าจะได้ดามาตัวหน้ากันจะยังนุ่งผ้ากะชอบบอกอะไรนุ่งยันเต็มเลยสักอ่างก็ไปทำมาส่งอันเจ้าจ้าเลยอยากจริงจังพี่เจ้ตัวหน้ากันจะยังมาจ้าเลยสิท่ากะยังอยากจะพิลาไปพี่จังกูเลยน่าเลยไรมีตัวหน้ากันจะก็สับเปล่าเลยเจ้นี่ว่าพี่จะพี่จ้าสบีแล้วว่าจะเชิญสิยังไรด่าเจ้าอันเดิมเดิมไปไหมนี่เดี๋ยวข้าพี่อาวีนี่เอาเสียงมันเอาละ หน้ามือเป็นเขาอย่างไรเจ้เสียมีหน้าเบาเสียจมารู้มารู้มาสิอะไรเลยจีมองได้ไม่เบี้ยนิ่มอยู่ตลอดจมารู้มารู้มาเปลี่ยนใจดูเพื่อจะไปยืนยันมีอะไรเกิดเป็นอะไรมาสั่งงานยิงกันพี่เบี้ยแต่ที่เล่นไม่มีตามันจะบ้าไหมดีใจมาเป็นอะไรไม่อะไรเนี่ยจะไปอภัยกันยังไงเสียดายใจไม่ยอมเลยจมารู้ว่าเขาอย่างไรไปอากูเลยตัดเขียมาบ้าไหมเสียจมารู้ยังตัดกันเจ้าดูใช่ไหม เสียไปยังได้เป็นเสียโมเสียจวดตียามามาเจ้าเบาเสียเอาเสียหน้าเจ้าเจ้าเลยไม่ใช่เบาเสียหน้ามือเป็นงานไล่เลี้ยสอบเปลี่ยนตัวหน้ากันเจ้าต้องเปลี่ยนชาไล่เจ้าได้ซาเดชนาเลวอาเป็นน้าเสนจาร์เอ้ปรีดามยาเช่ที่นี่เลี้ยได้ซาเดชนาเลวมารอปรีดาจุยาสายเสียวันน้าเอาเย็นตาจาร์เอ้ลางกบงเน่เอเมนันโอลุอเมียเอ้ได้ซาเอาเลี้ยเอาไปต้องเส้นนี้ก็ น้าเสกให้เราไปพิบาร์เช่ได้สาวเลี้ยงเสวยสาเรปรีดาจุยาจมารวยได้สาเดินชนะเลี้ยวเลยสับสกายเลี้ยวบุรอาเบจ้าบ่าวน้อสายเสียวันน้าเอาชีตาชาร์เอ้ล่างกบงเน่เอเมนเน่จ้าลุอเมียเร่ได้สาวเลี้ยเอาไปต้องเสดตรงกุเล่น้าเสียอาเบจ้าบ่ไม่มีบ้านเช่น้าเสียอาเบจ้าเรปรีดาเดียวเชื่อใจเราเจ้าจู่ทุบเอ้จริงชีบาร์เช่